ပြည်သူများရှင်ကျမတို့ရဲ့ဆော့ဂါဖိုက်တာယူတျူဘ်ချန်နယ်လေးကနေပြီးတော့ပရိသတ်တွေကိုပြန်လဲကြိုဆိုလိုက်ပါရရှင်ဒီနေ့မှာဆိုရင်တော့အမရိစ်မှာနိုင်ပွဲဆက်ကဂန်နာရောအုပ်စုဘုရားခဲ့တဲ့ပွဲစဉ်ကမမေ့ရပြောစရာချက်များဆွဲတဲ့တွင်ကိုတင်ဆက်ပြီးသွားပါမယ်ရှင် တီယာနီရဲ့အလန်စာကန်ချက်တကယ်ဆိုရင်တီယာဒီမှာတီယာနီပြောင်းနေခဲ့တာကြားပါပြီစင်ချန်ကိုတင်ရသွားတာတောင်မှတီယာနီကဥစားပေးပွဲထွက်ခွင့်မရခဲ့ဘဲအရန်ခုန်ထိုင်ခဲ့ရတယ်ဇူရစ်နဲ့ကစားခဲ့တဲ့ယူရိုပါလီပွဲစဉ်မှာတော့တီယာနီရဲ့အလန်စာပဲခြေကန်ချက်ကိုပြန်မြင်ခဲ့ရပါပြီ ဆောင်းနဲ့အတူရေခဲလူသားပြန်လာနိုင်ခဲ့ခြင်းကအာဆင်နယ်အတွက်တော့နိုင်ပွဲတန်းတူတန်ဖိုးရှိတဲ့အရာဖြစ်ခဲ့ရပါတယ်ရှင် သုံးစားလို့မရတော့တဲ့လူကွန်ကား တပွဲပြီးတပွဲစိတ်ပြည့်စရာပူပူကောင်းလာတဲ့ကစားသမားကတော့လူကွန်ကားပါဇူရစ်နဲ့ပွဲမှာဆိုရင်လည်းလူကွန်ကားကအာဆင်နယ်ရဲ့အညံဆုံးကစားသမားဖြစ်ခဲ့ပြီးကြောင်ပြောင်းနေခဲ့တဲ့လူကွန်ကားကယူရိုပါလိမှာပုံမှန်ပွဲထွက်ခွင့်ရနေပြီမဲ့ခြေစွမ်းပြနိုင်ခြင်းတော့မရှိသေးပါဘူးရှင်အဆင့်အသစ်မဖြစ်သေးတဲ့ဗီယာရာဇူရစ်နဲ့ပွဲစဉ်မှာတော့ကအာဆင်နယ်ဘက်မှာအားနည်းတဲ့ကစားသမားတွေထက်
ါတယ်။ဒီလိုပုံစံနဲ့တော့ VR ကပရီးမီးယားလိမှာပွဲထွက်ခွင့်ရအောင်မှမဟုတ်ပါဘူးရှင်။တန်ရကစားသမားတွေပြန်လာနိုင်ခဲ့တဲ့အာဆင်နယ်ဇူရင်းနဲ့ပွဲမှာအာဆင်နယ်အတွက်နောက်ထပ်အတက်ဆရာတစ်ချက်ကတော့တန်ရကစားသမားတွေပြန်လာနိုင်ခဲ့တာဖြစ်ပါတယ်။ရာသီစာပိုင်းကလေးကအနားယူနေရတဲ့ El Nini ကဒီပွဲမှာပွဲထွက်ဝင်ရောက်ကစားခဲ့သလိုစင်ချန်ကိုကလည်းအရန်ခုံမှာပါဝင်ကစားလာနိုင်ခဲ့ပြီး Chelsea နဲ့ပွဲအတွက်အဆင်သင့်ဖြစ်နေပုံရှားပါတယ်။ပြီးခဲ့တဲ့ပွဲမှာတန်ရခဲ့တဲ့စာကာကလည်းဒုတိယပိုင်းမှာဝင်ကစားခဲ့တယ်။ဂန်နာတို့တတိကြီးကြီးထားခဲ့ရတဲ့ဆူရီတိုရဲ့ယုံအားအဲ့ဒီဆူရီတိုကတော့ Conference League တနေရာမှာမျောလင်းခွင့်ရှိနေသေးပေမဲ့ဒီပွဲမှာအာဆင်နယ်ကိုအကောင်ဆုံးတုံ့ပြန်လာနိုင်ခဲ့ပါတယ်။ဆူရီရဲ့တုံ့ပြန်ပုံကကောင်းမွန်ခဲ့ပြီးအာဆင်နယ်နောက်တန်းအလုံးရှုပ်စေခဲ့တယ်။ဒါပေမဲ့ဂန်နာနောက်တန်းကဒီပွဲမှာပုံစံကောင်းပြသနိုင်ခဲ့ပြီးတတိကြီးကြီးထားခဲ့ရပါတော့တယ်။